အားလုံးမင်္ဂလာပါခေါင်းရောင်း channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော် channel ကနေညညအိပ်မပြောသူများအတွက်အိပ်ပြက်ချင်းရဲ့ဆိုချိုးများနဲ့ညညခေါင်းချလိုက်တာနဲ့အိပ်ပြော်စင်မဲ့နီလန်းလေးတွေအကြောင်းကိုတင်ဆက်ပေးချင်ပါတယ်အိပ်မပြောချင်းဟာအိပ်ပြော်ရန်ခက်ခဲချင်းဒါမှမဟုတ်ရင်ဆော်လင်းစွာနှုတ်ထပြီးပြန်လည်အိပ်မပြောတဲ့သောယောဂတစ်ခုဖြစ်ခြင်းဖြစ်ပါတယ်နှုတ်ထလာတဲ့အခါမှာလည်းပင်မနွမ်းနဲ့နေတတ်ပါတယ်အိပ်မပြောချင်းဟာသင်ရဲ့ဆွမ်းအစစ်စစ်နဲ့စိတ်ကံတာချက်ကိုသာမကသင်ကျန်ပါ၏လို့ဆွမ်းဆောင်ရင်းနဲ့တဘာဝအည်သွေးတွေကိုပါထိခိုက်စေနိုင်ပါတယ်လူတူနဲ့တူအချင်းလုံးလောက်မှုကွာချားတော့လဲရေရောက်ပြီးသားလူအများစုဟာတညလည်း9နာရီမှ10နာရီထိလိုအပ်ပါတယ်ရေရောက်ပြီးသားသူအများစုဟာရက်တို့ဒါမှမဟုတ်ရင်ရက်သက်တစ်ဖက်ထိကြာရှည်စွာအိပ်မပြောခြင်းကိုခံစားရတတ်ပါတယ်များသောအားဖြင့်စိတ်ပီစီမှုစိတ်ထိခိုက်စရာဖြစ်ရတဲ့ခုရရလက်ပဲဖြစ်ပါတယ်အချို့တော်သူတွေဟာတလဒါမှမဟုတ်ဒီထက်ပိုပြီးကြာရှည်စွာအိပ်မပြောခြင်းဖြစ်တတ်ပါတယ်အိပ်မပြောခြင်းဟာအဓိကပြဿနာဖြစ်နိုင်ပါတယ်ဒါမှမဟုတ်ရင်လည်းအခေါင်းတို့ရဲ့အခြားဆေးဘက်ဆိုင်ရာအခြေအနေများ၊ဆေးဝါးများနဲ့ဆက်စပ်နေနိုင်ပါတယ်။အိမ်ပြောင်ရန်လက္ခဏာရဲ့တွေကတော့ညဘက်အိမ်ပြောင်ရန်ခက်ခဲခြင်း၊ညဘက်အိမ်ရာကနိုးတက်ခြင်း၊နေ့ဘက်မှာပြင်းမနှံ့နေခြင်း၊ဒါမှမဟုတ်အိမ်ငိုက်ခြင်း၊စိတ်တူခြင်း၊စိတ်တက်ကြခြင်း၊ဒါမှမဟုတ်စိုးရိမ်စိတ်များခြင်း၊အလုံးများကိုအာရုံမစိုက်နိုင်ခြင်း၊ဒါမှမဟုတ်မှတ်မိရန်ခက်ခဲခြင်း၊အမားများ၊ဒါမှမဟုတ်မတော်တဆမှုများဖြစ်တတ်လာခြင်း၊အိမ်ရမီကိုစိုးရိမ်မှု၊ကြောက်ရွံ့မှုဖြစ်နေတတ်ခြင်း၊စသည့်လက္ခဏာတွေဖြစ်လာနိုင်ပါတယ်။နာတာရှိအိမ်မပြောခြင်းရဲ့အဖြစ်များတဲ့အကြောင်းရင်းတွေကတော့နံပါတ်၁စိတ်ဖြစ်စီမှုများခြင်းအလုပ်၊ကြောင်း၊ကျန်းမာရေး၊ငွေကြေး၊မိသားစုနဲ့ပတ်သက်တဲ့ပုံမှန်မှုတွေဟာရက်ဘက်မှာတင်းရဲ့စိတ်ကိုတက်ကြစေပြီးအိပ်ပျော်ရန်ခက်ခဲစေပါတယ်။စိတ်ဖြစ်စီမှုများတဲ့ဘဝဖြစ်ရများချက်ခင်ရသူတူဦးသေးဆုံးခြင်းဖြားနာခြင်း၊ကွာခြင်းပြက်ဆက်ခြင်းဒါမှမဟုတ်ရင်လှုပ်ဆုံးရခြင်းဒါတွေကလည်းအိမ်မပြောခြင်းကိုဖြစ်စေနိုင်ပါတယ်။နံပါတ်၂ဆိုးရွားသောအိပ်စက်မှုအလေးထားရှိခြင်း။ညာအိပ်ရာဝန်ကျင်မှာပုံမှန်သတ်မှတ်ချက်မရှိခြင်းညာအိယာမွေမီလုံးစော်ပေးသည့်တုံ့ရှာမှုများအစမပြေသောအိတ်ဆက်ခြင်းပဝင်ခြင်းနဲ့အလုတ်တွက်အိယာကိုအသုံးပြုခြင်းအစားစာစားခြင်းဒါမှမဟုတ်ရင်တီဗီကြည့်ခြင်းတို့ပါဝင်ပါတယ်။အိယာမွေမီကွန်ပျူတာများတီဗီများဗီဒီယိုဂိမ်းများစမတ်ဖုန်းများဒါမှမဟုတ်ချားစကရစ်များဟာသင်ရဲ့အိတ်ဆက်ခြင်းကိုအနှောက်အယှက်ဖြစ်စေနိုင်ပါတယ်။နံပါတ်၃ညစာကိုနောက်ကျမှစတတ်ခြင်းအိယာမွေခြင်းအော့အော့ပါအစာပြေစားခြင်းဟာအဆင်ပြေပေမယ့်အများစားခြင်းကလဲလောင်းရင်းနဲ့ရုပ်ပိုင်းဆိုင်ရာအဆင်ပြေဖြစ်နိုင်ပါတယ်။လူအများစုဟာအစားစားပြီးနောက်အစာအိမ်မှအစ်စ်နဲ့အစာပြင်းတို့ပြန်စည်းစင်းကရှင်ပူခြင်းကိုခံစားရပြီးလိုချားစေပါတယ်။နံပါတ်၄အိမ်မပြောခြင်းရဲ့နောက်ဆက်တဲ့ပြဿနာများဖြစ်လာခြင်းလုပ်ငန်းခွင်နဲ့ကျောင်းနိုင်ငံစာများဆက်ဆောင်ကြလာမယ်။ကာမောင်းနေစဉ်တုံ့ပြန်မှုနှဲ့ကွက်ပြီးရင်တိုက်မှုများဖြစ်နိုင်ခြင်းများလာတတ်မယ်။စိတ်ကြယောဂါဒါမှမဟုတ်ငွေဆွေသုံးဆမှုကဲ့သို့စိတ်ကျန်းမာရေးချိုးယွင်းမှုများသွေးတို့နဲ့လုံယောဂါကဲ့သို့နာတာရီယောဂါလာများဖြစ်လာနိုင်မယ်။ကျွန်တော်တို့တွေအနေနဲ့အိပ်မပြောခြင်းကိုကာကွယ်နိုင်တဲ့အချက်တွေလည်းရှိပါသေးတယ်။ဒါတွေကတော့နံပါတ်၁အိပ်ဆက်ခြင်းပုံမှန်ထားရှိခြင်းဟာအိပ်မပြောခြင်းကိုကာကွယ်နိုင်ပြီးကောင်းမွန်စွာအိပ်ဆက်ခြင်းကိုမြှင့်တင်ပေးနိုင်ပါတယ်။နံပါတ်၂တနေကုန်တက်ကြွနေပါသေး။ပုံမှန်လုံဆောင်မှုဟာညဘက်မှာကောင်းမွန်စွာအိပ်ဆက်ခြင်းကိုမြှင့်တင်ပေးနိုင်ပါတယ်။နံပါတ်၃သင်တပ်သုံးနေကြဆေးဝါးများအားအိပ်မပြောခြင်းကိုဖြစ်စေနိုင်သလားသေချာစစ်ဆေးပါ။နေ့နေ့ပဲကတ္တရအိပ်ခြင်းကိုရှောင်ပါ။ကပြင်းနဲ့အရက်ကိုရှောင်ပါ။ဒါမှမဟုတ်ရင်ကန့်တက်ပါဆက်လိပ်ဖြက်ပါ။ဒီအရာတွေကလည်းကောင်းမွန်စွာအိပ်ဆက်ခြင်းကိုမြှင့်တင်ပေးပါတယ်။နံပါတ်၄အိပ်ရာမွေမီအစားစားခြင်းနဲ့အဖျော်ရမကအများပြားကိုရှောင်ခြင်းမှာတင့်အိတ်ခန်းကိုအိပ်ရန်အတွက်တက်တော့တက်တာဖြစ်စေပြီးအိပ်ဆက်ရန်အတွက်သာအသုံးပြုပါနံပါတ်၅အိပ်ရာမွေခင်ရေနွေးနွေးဖြင့်ရေချိုးခြင်းစားဖက်ခြင်းဒါမှမဟုတ်ရင်တိတ်ကိတာကိုနားထောင်ခြင်းကဲ့သို့သောတာယာသောအိပ်ရာဝင်ခြင်းအလေးအကျင့်တစ်ခုကိုဖန်တီးပါအိပ်ခန်းဤအနည်းဆုံးနိုင်ဝဲလောက်ကြိုပြီးဖုန်းတက်ဘလက်နဲ့ကွန်ပျူတာစက်ကရီများကိုကြည့်ခြင်းမှာရှောင်ခြင်းမှာအိပ်ဆက်ခြင်းဟာအကောင်းဆုံးနားယူခြင်းပဲဖြစ်ပါတယ်ဟုတ်ကဲ့ပါဗျာခုကျွန်တော်တင်ဆက်ပေးတဲ့အကြောင်းအရာလေးကတော့ညညအိပ်မျော်သူများအတွက်အိပ်ပြက်ခြင်းအဆိုးချိုးများနဲ့ညကောင်းချလိုက်တာနဲ့အိပ်ပျော်စေမယ့်နီလန်လေးတွေပဲဖြစ်ပါတယ်ကျွန်တော်ဗီဒီယိုလေးကိုစောင့်အောင်ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်